ကျွန်တော်နာမည်ကတော့ကျွန်မယာနေတူလို့ခေါ်ပါတယ်ဗောနော်ကျွန်မရဲ့ဒီဒရိုက်တာနာမည်ကတော့ကျွန်မယာဗောနော်လေလာနာတူဖေပလောကာကတာလီကဲကျွန်တော်တို့ရဲ့ရုပ်ရှင်ရဲ့နာမည်ကတော့ဒီ Looks I Hope ဗောနော်အာ social channel မျိုးလက်ချင်းဆိုတော့အာနာမည်နဲ့ကျွန်တော်ကဒီရုပ်ရှင်စကားကိုဖတ်တီးရချင်ဖြစ်တာဗောနော်ဆို5 3 2 1 Action ကျွန်တော်တို့ Jeroboam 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 ဒီရွေချရတော့ကျွန်တော်တို့ဒီ Granny ပြည်မှာအောင်မြင်မှုတိုင်းပြည်တိုင်းလာနေတော့ဗောနော်ဆိုဒီတော့အောင်မြင်မှုလာနေအလျောက်ဒီကျွန်တော်တို့ရေဘော်ရရလိုအပ်ချက်တွေပြီးတော့ဒီအာ social မှုတွေအစအများကြီးရှိတာဗောနော်ဆိုကျွန်တော်တို့ဒါတွေကိုပြန်လဲအာဆယ်နိုင်ဖို့တွေ့ရတော့ဒီကျွန်တော်တို့ Granny ထောက်ကုန်တစ်ခုဖြည့်တဲ့ဒီလိုရုပ်ရှင်တော်လိုင်းရေးရုပ်ရှင်တကားကိုအဲရရချင်းဖြည့်တာဗောနော်ဆိုကျွန်တော်တို့ကဒီရေဘော်တစ်ခုထဲပဲတွားနေတာလည်းမဟုတ်ဘူးကျွန်တော်တို့ဒီစီရှောင်းတွေရဲ့အခြေခံလိုအပ်ချက်တွေရောဒီအခြေခံရိက္ခာတွေအစစီရှောင်းတွေရဲ့ပညာရေးအတွက်ပါကျွန်တော်တို့တောက်နေရနေကူပေးနိုင်မယ်လို့ကျွန်တော်တို့အမ်ညွှန်မှန်းထားပါတယ်ဗောနော်ဆိုဒီကျွန်တော်တို့လည်းရရှိအောင်ကျွန်တော်တို့ရရချင်းဖြစ်ပါတယ်ပေါ့ဟုတ်ဒီခွဲဒီခွဲတော့ခွဲကောင်းပြီအဲ့မဲ့အဲ့မဲ့တေးလေလူတေးနာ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  Okay ဒီရရှိအောင်ကျွန်တော်တို့ဒီခွန်လာပိုင်းမှာစပြီးမှကျွန်တော်တို့လူတွေကိုစဆုံဖြည့်တာဗောနော်ခန္ဓာလပိုင်းမှာဒီဝဒနာပါရဲလူငယ်တွေကိုကျွန်တော်တို့ကစဆုံတယ်ဒီမှာတိုက်ပိတ်ဆွေးနွေးကြတယ်ပြည်စီလပိုင်းမှာကျွန်တော်တို့ကဒီရရှိတဲ့လိုအပ်တဲ့ပစ္စည်းတွေဘာတွေကျွန်တော်တို့ဒီဝယ်ယူခဲ့တာဗောနော်ဝယ်ယူပြီးတော့ကျွန်တော်တို့ဒီကိုလပိုင်းနောက်မှာစမှာကျွန်တော်တို့ဒီရရှိကိုမိတ်ဆက်ခဲ့တာဗောနော်ကျွန်တော်ဒီတော့ဇာလာဇညောတိုင်းဘောနော်ကျွန်တော်တို့အဒီကခရနီပြည်မှာနေဗျူကောင်းတဲ့နေရာတွေဘောနော်ကျွန်တော်တို့တပြည်နယ်လုံးဆိုတာထဲတပြည်နယ်လုံးအတိုင်းတာနဲ့တော့ကျွန်တော်တို့သွားမှရိုက်ကူခဲ့တယ်ဒီအဓိကအခြားဆုံးနေရာတွေကတော့ကျွန်တော်တို့ဒီစီမြေပြင်ဖြစ်နေတဲ့မြို့တွေမှာကျွန်တော်တို့ကိုယ်တိုင်သွားမှရိုက်ကူခဲ့တော့ဘောနော်ဆိုတော့ကျွန်တော်တို့ဒီမြေပြင်ရောပြီးတော့ဒီနီဆာယာဆီရှောက်စခန်းတွေမှာလည်းကျွန်တော်တို့ရိုက်ကူခဲ့တယ်ပြီးတော့ဒီတပြည်နယ်လုံးမှာရှိတဲ့အခြားတောတောင်တဘာဝအလားတရားတွေအစားကျွန်တော်တို့ရိုက်လာလို့ရှိတော့ဘောနော်ပြီးတော့နောက်တစ်ခုကကျတော့ဒီဘာတာရေးဆိုင်ရာအဆောက်အဦတွေမှာလည်းကျွန်တော်တို့ရိုက်ကူလာလို့ရှိပါတယ်ပေါ့ဟုတ်ကျမဝေချင်းမဝေချင်းမဝေချင်းမမရှိကဲဝေမဝေမလေးဒီမှာဟုတ်ကဲ့ထိတာပေါ့โอเคจนอ่ะจรคู่ดิยกเชกูก็พี่อ่ะมาပြီးတော့ဒီ story line วะเนาะကျွန်တော်တို့อ่ะဒီစေကူရင်ထားတဲ့ဟာတွေอ่ะစပါเนาะကျွန်တော်အားလုံးကိုခြုံမပေါင်းထားတာဖြစ်တော့ပေါ့เนาะဆိုတော့ဒီยกเชတကားတော့ဘယ်လိုဖြစ်တော့ဒါတော့ကြည့်မယ်ဆိုရင်တော့ရတာပေါ့ဆိုပေးနိုင်တဲ့စကားမျိုးပြီးတော့နောက်တစ်ခုอ่ะจรဒီရေဘော်ရရဲ့စိတ်နေစိတ်ထားခါစားချက်ဒီရှိတာပါကြောက်တွေးနေရတဲ့အခက်ခဲပုံစံမျိုးတွေပြီးတော့ဒီစီရှောင်းတွေမှာလည်းကြောက်တွေးနေရတဲ့အခက်ခဲပုံစံမျိုးတွေဒီစခွေးတွေရဲ့ဘယ်လိုပုံစံမျိုးရုပ်မာနေလဲဘယ်လိုမျိုးကောက်ကြည့်ရင်ဒီနဲ့ပြည်သူတွေကတပြနေလဲဆိုတဲ့ပုံစံတွေကိုကျွန်တော်ကပုံဖော်ရက်ကူထားတာဖြစ်တယ်ပေါ့နော်ဆိုဘယ်လိုဖြစ်တော့ကျွန်တော်တို့ရဲ့ဒီခရနီတော်လာရေးရဲ့အငွေတဲ့လေတော့ပါစီချေတဲ့အတွက်ဘယ်လိုဖြစ်တော့ရိုးရပုံစံမျိုးလည်းကျွန်တော်တို့ကချပြပေးတာလို့ပါလို့ရှိတာပေါ့ဟုတ်နော်ကဲဒါကျွန်တော်တို့ရဲ့ဒီလက်ရှိရကူရဒီကပန်းစားနဲ့မူရထဲမှာရိုက်နေရတာဖြစ်ပါတယ်ဒီကအခက်ခဲကြဆိုးတော့ကျွန်တော်တို့က professional တမားရောမဟုတ်ဘူးနော်ဆိုတော့ဘလို့ဖြစ်တော့အခက်ခဲဆိုးတော့ဒီလိုဝတ္ထနာပါတဲ့လူငယ်တွေပဲစူပါအောင်လုပ်ရတဲ့အတွက်အခြားဘဟုတရေဒီအတိပညာတွေကကျတော့အလောက်ထီတော့မရှိဘူးဒါပေမဲ့ကျွန်တော်တို့ကဒီကကိုမာကိုလောက်နိုင်တဲ့ဒီဖန်တီမှုအစွမ်းစတွေကိုပဲကျွန်တော်တို့ချပြသွားခဲ့တာရှိတယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်တို့ကတော့တမထားတဲ့
बाजे लाउरो चनारो मया खेवो न खचारो दिजा कुये छिने मासले चनारो बाजे मलम लाउरा रिसिले पिरो दि दिफे आचारो ले अखुआ क्रेनिपी मासले सेटो ये पाइ आचारो ले मया रो वो न खचारो दि सेटो ये मु पाइ मा खचारो ले दि ना चारो ने छेसे फो रे वो पिरो दि अफेता अचछे छेसे फो रे तामा खेखे सिरा वो न छे ले पावा रे वो न पिरो नरखु आचारो दि tiêu sò bay mà rồi tiêu lại tay vô nó tay ta rồi cho nó sẽ cảm ơn pì ra rồi bảo rồi xin rồi vô nó cho nó tổ lên lên train pì ra bảo rồi bọn tham ăn lâu rồi khé khé cúi xin bảo rồi bọn họ okay di yala me win win ro lo chano ro di to la ye ye bo re di a lo a ni le di le ne khe ya ro chano a phit te pe me na khu a ja ro di cha so twa re di ye bo re ye mita su ro chano a pya ma pa po pe ra myo pi ro na khu a ja ro ko le e ga ti khai twa re ye bo re ko chano a di ya bo ngwe ni ne chano phit twa pe me pi ro na khu a ja ro si sha re a mye lo a ni le di सनाये खा रु सि सौ रु पेजा ये रु चुनावा पापु पे नाइ फो तु चुनावा तो प्यामा तु दो मा बो ओके यो से चलो चुनौ तौला पाई कौ लामा सुये दि पोस्ट प्रोडक्शन पाए कॉपी में वो ना सुर ब्लू फिर लीला पाए साला मा चुनाव आदि ना छा मा ये सो प्याता फो सी से था रे वो ना सो ये मा बुके ये सो या था रे ना रे आ रो ये सो प्या मा वो सो दे ना छा रे मा अकलो या पी बी सो रो चुनाव रो दी ऑनलाइन ने तो से वो ना सिक्योरिटी पी ने वो ना खचो दी ऑनलाइन ने तो से चुनाव रो ले मा या मा प्या फु सिसे था बा रे बोना से ब्लू फिर चनो रो लुचे रे टारगेट हा रे दिलो बजेट म्यो या लाबी से चनो रो दि मिपे ओ दाया प्या मा अखा मे प्या मा लाप्या ता फु तो सिसे नि बा रे बोना के दि यशेन ओ चनो रो अम्या जी आसाई थौ मा चनो रो जुजा पि या या रे परमा सो तो ला ये यशेन फि र वो न सो ब्लो फि र चनो रो या तु फे आ नि ले जि मे सो ले तु रो आ रो दि अनु पन्या तखु ओ तु रो आ ले ने तखु नि ले तु रो तौ छा रो सि रे ये तु छ आ रे आ अमा पिया म हो ने तु रो या श याय रा रे दि लो तुर बुआदा फ्या रो बारो सोए तुरु दि इंदु पैया लेने तुरु अकाउंट अकाउ तौ छा चा रो नो दि तोला ये फे आने लो चुनो रो नाइर फे आने दिलो इंदु पैया वो लेने खु ने चुनो रो जु लौ नि रो नो सो ब्लो फिर दि योशे चुनो रो क्रेनी पी ए पटमा सो तोला ये तमा योशे खुले फिर रो नो सोए पितुरे आले फिम ने रो दि योशे सका ओ चिपे चा बा वो न पितुरे ये आम पाओ ने चनो रो दि योशे आ रो ब्लू मा औमे मा रो महौबु दा चोम लो दि योशे आ बाओ सो लो राले बाओ फोपिया छेला ने पि चनो रो दि लोवा निपे मा याकुरा फि ये त्वे चनो रो दि योशे ओ तंफु फ्या नाय मा रो महौबु न खचा रो तंफु ले म फ्या नाय ने त्वे चनो रो दि योशे ओ रो फिम ने रो फिम ने रो चिशु पे जा बा बना सो चनो रो चिशु पे ने वे फाम पे जा बना चनो रो आदि आदि या पितु बा बे बना ह आयो रो दिन यो छिरे रो दिन यो का पया मे रो दिन ने ओ रो छिरे ने ने रो दिन यो ता मे हो रो